มิงลาวะชวนกุมมีเดียกันนี่จุสุบายရှင်มาริชวนกุมมีเดียนี่ซีซั่น3ခုเนี่ยเมสเสจเปจมาดีมาลีโอเคဒီซีซั่น3จောင်းပြပြပေးပါဦးမိုင်းအဆီဇင်လေးကတော့ရှန်ကုန်မြို့မှာရှိတဲ့ပြည်သူတွေတွေ့ကြုံရင်ဆိုင်နေရတဲ့အခက်အခဲပြဿနာများကိုအမားတို့ရှန်ကုန်စီတို့အရှင်ခွင့်ပြောကြားပေးပို့နိုင်တဲ့စီစဉ်လေးပဲဖြစ်ပါတယ်ပေးပို့လာတဲ့ရှင်ခွင့်တန်တွေကိုတော့အပတ်စဉ်တောက်ကြနေတိုင်းပြည်သူတန်ပြန်ချခြ
ဒီနေ့ကတော့ရှင်မွေးစာပေးပို့လာမယ့်ပြပါရယ်ရင်ဖွင့်တန်တွေကိုဖတ်ကြားတင်ဆက်နေတဲ့အချိန်တွေတော့ပေးပို့သူတွေရဲ့အကြောင်းအရာတွေကိုထည့်သွင်းပြောကြားသွားမှာမဟုတ်ပါဘူး။နောက်တစ်ခုကတော့ပေးပို့သူတွေရဲ့ကိုယ်ရေးအချက်အလက်နဲ့အကြောင်းအရာမပြည့်မီတဲ့ရင်ဖွင့်တန်တွေကိုတော့ဒီအစီအစဉ်မှာပါဝင်ခွင့်ပြုမှာမဟုတ်ပါဘူး။ ဒါကြောင့်ရှင်မွေးစာပေးပို့ရမယ်ရွှေရန်ကုန်ရဲ့အီးမေးလ်လိပ်စာကတော့ရွှေရန်ကုန် 2021@gmail.com ပဲဖြစ်ပါတယ်။ Viber ဖုန်းနံပါတ်တွေကတော့09 436 3969ပဲဖြစ်ပါရဲ့ရှင်။ဒါကြောင့်မိဘပြည်သူများအနေနဲ့ဒီစီစဉ်မှာပါဝင်နိုင်မှုတွေဖိတ်ခေါ်ပါရဲ့ရှင်။ဖြည့်ရှင်းဆောင်ရွက်ပြည်သူအတွက်ခွင့်စင်တန်ဆုံးရွှေရန်ကုန်